เนาะครับแล้วก็ดีเปียพ่อพ่อก็ซีซั่นอ่ะจุดตัวไปแล้วเราดีเนี่ยมาชิมมาอีกแล้วแม้อุบะบรมโคจเนี่ยก็พรีเมียร์ลีกเวอร์เนี่ยด้วยซีรีส์เวอร์เนี่ยด้วยในลาลีกาเวอร์เนี่ยด้วยโอ้จนเราไม่ทั่วเว้ยอุบะเลยเนี่ยคนเราไม่เห็นหน้าเลยอยู่จุดนี้ก็ต้องไปออกไปนะจนที่พรีเมียร์ลีกเนี่ยจ้ะมันซีรีส์ด้วยปุ๊บเนาะที่เวอร์เรจเนาะอย่างเงี้ยเนาะอยู่แล้วนะตัวเนี้ยเซนไลน์ก็มากันเนาะครับแต่พอมาจอเราหนุกหนุ
ဒီနေ့ကတော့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 
ဆိုတော့ဒီပွဲကတော့လက်ကတော့2-1ပေါ့နော်မန်စီးတီ2-1ပေါ့နော်ဟုတ်တယ်နော်ကျွန်တော်တို့လီဗာပူးရှော့လောက်အောင်မထင်ဘူးဒီကနေ့မှာလောက်ပါကျွန်တော်တို့ဒီပွဲလောက်အောင်မထင်ဘူးပါကတော့ဆိုတော့ဟိုမန်စီးတီလူဆိုရင်တော့တက်တနာမရှိတော့ဂျာဗီကာစီယာနဲ့လက်စကော့နဲ့တွဲကစားတဲ့ဟာက ဒီကျူဘီယာတိုက်စစ်ကိုတော့ကိုမပေးရအောင်လေဘဘူးတိုက်စစ်ကိုတော့ကျွန်တော်မယုံလေဘဘူးတိုက်စစ်ကိုမယုံတာမဟုတ်လေဘဘူးတိုက်စစ်ကိုထိန်းချုပ်နိုင်မှာလို့ကျွန်တော်မယုံဘာဖြစ်လို့လဲဆိုတော့ဒီဂျာဗီကာစီယာနက်ချရယ်ဒီဖန်ဒါမဟုတ်အဲ့ချက်ကတကယ်ဂျင်းတဲ့ချက်တွေကြောက်အရင်စကားပြောတယ်နောက်ဆုံးကိုးရီရဲမှာရှုတ်ချက်ခံတယ်နောက်တန်းသမားတယောက်ကအဖြတ်စေရှိတယ်သူကဒီဘောလုံးဘာပြစ်လို
ဒါလေးပဲ ကစားတတ်တယ်သူလိုအပ်ချက်ရနီးပြွာလိုအပ်ချက်ရဒီနီးစက်ပိုင်းလိုအပ်ချက်ရစံတပတ်စင်ကစားပေမဲ့ဒီ Soros တို့ Starish တို့ Starling တို့ကြည့်တော့လေတကယ် individual player တွေဖြစ်နေတိုးချင်းဟိုလွတ်ရင်လည်းလွတ်မယ်ညှိရင်လည်းညှိမယ်ဒါပေမဲ့ဒီလိုကစားသမားတွေကကြွတ်ဆော်တာကြောက်စရာကောင်းအောင်အဲ့လိုဆိုတော့ Man City အနေနဲ့ Liverpool တိုက်စစ်ကိုဂိုးမပေးအောင်ကစားဖို့လုံးဝမဖြစ်နိုင်ဘူး Liverpool ဂိုးရအောင်ရအောင်အဲ့လိုပဲဒီ Man City က Liverpool ကိုနှစ်ဂိုးသွင်းမလားဆိုတာကျွန်တော်ကမသေးကြဘူးဘာဖြစ်လို့ဆိုတော့ဟိုတရားဒီမှာဦးလက်ပြောသလိုပေါ့ Liverpool ကအဝေးကွင်းမှာအသင်းကြီးတွေကိုဒါမနိုင်သေးဘူးဒါပေမဲ့မနိုင်သေးပေမဲ့သေကစားလို့မရဘူးလားဆိုတာဖြစ်ကျွန်တော်ပြန်မေးခွန်းထောက်အောင်နော်မန်စီတီလိုအသင်းမျိုးမန်စီတီကွင်းမှာ तू သေကစားလို့လာမယ်ပြီးတော့တကယ်လဲမန်စီတီထက် short pass ကောင်းတယ်နောက်တော့မန်စီတီထက်ဒီ area ဒီအမြင်ဘောတွေရှင်းထုတ်တာကောင်းတယ် Liverpool ကအမြင်ဘောမန်စီတီထက်ကွင်းလမ်းမှာလည်းကောင်းတယ်ဒီ attacking အမြင်ဘောလည်းကောင်းတယ် defending အမြင်ဘောလည်းကောင်းတယ်မန်စီတီထက် Liverpool ကလေသူ့ရဲ့အဓိကအားသာချက်ကသူအမြင်ဘောကောင်းသလို short pass လည်းကောင်းကစားနိုင်တော့နီးပြူဟာဆုံးတဲ့ဒုက္ခပေးနိုင်တဲ့အသင်းမျိုးသူအသင်းသေးတွေကိုဟိုသူ့မကြောက်တဲ့သူ့မရှိန်တဲ့အသင်းတွေကိုဒုက္ခတွေ့လို့ရှိမယ်အသင်းကြီးတွေလည်းသူကတော့ဒါသူရင်းကိုယ်ရင်းကစားနိုင်တဲ့အသင်းမျိုးဆိုတော့ဒီဘိုးကကျွန်တော်ကတည်ကြသွားနိုင်တယ်တည်ကြဖို့တော်တော်ရာခိုင်နှုန်းများတယ်လို့ကျွန်တော်ထင်တယ်ကျွန်တော်လည်းပြောရမယ်ဆိုတော့ပြီးတဲ့ဘွယ်မှာတော့ဒါမန်စီတီကိုးမရဘူးနော်ဟုတ်တယ်ဒါကိုးမရဘူးဆိုတော့မန်စီတီရှည်တယ်တော့ပြောရရင်တော့ဟိုဘာလို့တတိယတော့ပြောင်းသွားပြီပေါ့နော်ဒါတစ်ခုချက်ကဘူရိုဒေဗက်စ်ဆိုဆေးပါတော့ဒါကိုးမရဘူးဆိုတာဘွယ်တွေမရဘူးပဲနှစ်ဘွယ်ဆက်တော့ပြောင်းနိုင်လို့ထင်တယ်ကျွန်တော်ဒီဘွယ်ကတော့ကျွန်တော်မန်စီတီကလည်းကိုးရမယ်ဒါခုနပြောသလိုပဲကျွန်တော်ပြောသလိုဟိုမန်စီတီတော့ဒါလည်း company လို့ပါမရှိတော့เนาะဒါဟိုကိုလိုတိုးရောမရှိတော့သူကလည်းဟိုခံစစ်အားနေတဲ့အချိန်မှာ Liverpool ကတော့တကယ်ဟိုတိုက်စစ်လည်းကောင်းပါတယ်တကယ်ဟိုတင်းတာလည်းကစားပါတာတိုက်စစ်ကောင်းတယ်ဒီ Liverpool ကဒီအစီမှာတပွဲကိုပြတ်မြတ်19လောက်တော့ကန်ဝင်ရတာဒါတိုက်စစ်မှုတွေကအဆုံးသတ်မသိကြလို့သာအဲ့တော့နှစ်ဘက်လုံးကတော့ဒါကိုသွင်းနိုင်မယ်ဒါကျွန်တော်ဒီအစီမှာ Man City ဒီအစီမှာဒီနေ့မှာပါတော့ Man City ဟို6ပွဲဆက်လာမသိဘူးခိုးမပေးရသေးဘူးเนาะအဲ့ဒါဒါပေမဲ့ဒီပွဲမှာတော့သူတို့အဲ့ခိုးမပေးရတဲ့ဆန်ကြီးကျိုးလိမ့်မယ်ဟုတ်နောက်တစ်လုံးခိုးမရမယ်ကျွန်တော်တူတူအဲ့တော့တော့လို့ကြောက်တယ်ဟုတ်ကဲအဲ့တော့ကျွန်တော်တို့ဝဲရတော့ဒါပွဲကောင်းမယ်ဗလန်စီယာနဲ့ဘာစီလိုနာနော်ဟောဘာစီလိုနာကဲအဲ့ဘယ်လိုစာဒီပထမကြောက်မှာတော့ဒီဘာကာတို့ကအကူကူမရှိနေနိုင်တာလေဟုတ်တယ်အကူမရှိနေတော့ဘာစီလိုနာဒီအချိန်ပေါ့နော်လက်ရှိချိန်ကတော့သူအေးစစနေနိုင်မဲ့အချိန်ဖြစ်နေပြီဟောဒီဒါပွဲဒီပွဲကစားပြင်သူကရီယယ်နဲ့ဒုတိယကြောက်ပြန်ကန်ရတော့မယ်ပြန်မလာပါဆိုတော့ဒီဘက်မှာသူကရှိုးလဲရှိုးနိုင်တယ်ပေါ့လေဒါသူ့သဘောပေါ့လေဗလန်စီယာအနေနဲ့ကတော့နိုင်မှဖြစ်ဖို့မယ်ကိုကျင်းနေရတာဥရောပဝင်ငွေရဖို့တော့ဒုက္ခရောက်တယ်။အဲတော့သူကတင်းမှာပဲ။အဲဒါဒီရာဒီမှာလည်းဘာစီလိုနာကလည်းအဝေးကွင်းမှာတပွဲပဲယုံလာတယ်။အဲပြန်စဉ်းစားရမယ်လေ။အဲ
တော့ဘာဇီလိုနာသေးပေါ့စူးစီးတော့ရှောင်းအဲသေးတော့ပဲသူထိမှသူအမှတ်မှမလို့တော့တာသူပြင်ဆင်ရမှာရီးရဲနဲ့ပွဲတွေပဲသူပြင်ဆင်ရမှာဆိုတော့အဲဒီဘက်မှာတော့ဘာဖြစ်ပြဦးလက်တော့တော့လန်စီယာကိုရွေးချင်တယ်ရွေးချင်တယ်လန်စီယာကျွန်တော်ဒီရစီဗလန်စီယာပွဲတွေကြည့်တော့ကျွန်တော်မြင်လာတော့သူကဒီပြိုင်ဘက်အသင်းရဲ့ခြေထဲကဘောလုံးကိုဒီဘောဝင်းနေပေါ့တယောက်ချင်းဝင်လို့တာမျိုးပဲဖြစ်ဖြစ်ကစားကွက်ကြက်ညက်သွားအောင်လုပ်ပြီးတော့ကိုပြန်ရအောင်လုပ်တာမျိုးသူကအဲ့အဲ့လေးအရင်ကောင်းတယ်ဒါဗလန်စီယာအာနာချက်ကကြတော့ဒီမြန်လုံးမြင့်နဲ့တိုက်စင်မှုတွေတကယ်စပီဒီပလေယာတွေကိုဒုက္ခရောက်လို့ရှိတယ်ဒီခန်းစက်ကအထာလေးလို့နောက်တစ်ခုကဒီဗလန်စီယာဘာသွားဒုက္ခရောက်တက်လဲဆိုတော့ဒီကောင်တာအတက်တွေတကယ်ဝင်လာပြီဆိုရင်မြန်နဲ့ဒုက္ခရောက်တယ်သူသူများစီရဘောလုံးတော့လုနိုင်တယ်ဒါပေမဲ့ဟိုအဲ့ကွင်းနေမှာလိုက်တက်ဖြတ်တဲ့ဟာပြတ်မလာဘူးဆိုရင်သူ့စီရောက်လာပြီဆိုအခန်းစက်ကဟိုတုန်းကလွန်ခဲ့တဲ့3နှစ်လောက်ကဒီဘာစီလိုနာဖြစ်တဲ့ပုံစံမျိုးပေါ့နော်အဲ့လိုသူကဘောလုံးကိုအဲ့လိုပဲအရောက်အချက်လိုက်လူတယ်ကျော်ထွက်လာရင်တော့ခူးပေးရတော့တာပဲအဲ့လိုပုံစံမျိုးဖြစ်နေတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါတခုရှိရတာသူကဗလန်စီယာကြီးအုပ်စုဖွဲ့ပြီးတော့သူကစားတဲ့ဟာကြတော့လည်းကောင်းတယ်ကောင်းတယ်သူအမြန်တော့အမြန်လုံးသူဟိုရှေ့တန်းကိုသူအမြန်ထိုးပေါက်တဲ့ဟာမျိုးကြတော့တော်တော်လေးကောင်းတယ်ဟာအဲ့မှာဟိုဟာဗရာဇီးယားကောင်းလေးဘောလုံးတုံးလေးချက်နဲ့တိုက်စစ်တီရောက်ပေးတတ်တယ်အဲ့ဒါလေးကြတော့သူကကောင်းတယ်ဆိုတော့ဘာစီလိုနာကဒီဟာဒီမှာကျွန်တော်ခန်းစစ်ကိုဘာစီလိုနာခန်းစစ်ကိုနည်းနည်းလေးဟုတ်ပြီမြန်မာနဲ့ကိုယ်ပြီးပေးနေရတယ်နော်တော့ရှော့ကိုပေးနေရတာရှိတယ်အဲ့တော့ဒီဘက်မှာဘာစီလိုနာကိုပေးရမယ်ဒါပေမဲ့ဘာစီလိုနာကိုပေးရတော့ဘာစီလိုနာလည်းကိုပြန်သွင်းပါပဲနော်ကိုပြန်သွင်းမယ်ဆိုအပြန်လန်သွင်းဖို့ရှိနေမယ်ဥလကတော့ဒါတေးလောက်မှန်တယ်ဒါကျွန်တော်ကတော့ဘာစီလိုနာကိုပဲကိုပုံများအောင်လို့ထင်တယ်ဒါပေမဲ့ကိုတော့မပြတ်တော့ဖြစ်နိုင်ရင် 3-2 နော်ဟိုမှာမာလာကတော့ဒီနိုင်ငံတူတူတော့တယောက်တမျိုးဖြစ်သွားပြီအဲ့ဒါဆိုဥလကဗလန်စီယာတေးကိုမထုတ်ဝင်ရဘာစီလိုနာတော့နိုင်မယ်ကိုများမယ်ဟောကျွန်တော်ဘာစီလိုနာတော့နိုင်မယ်ကိုနေမယ်တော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 ်ဘာလို့လဲ1-0 2-0ကျွန်တော်ဗလန်စီယာကိုပေးရမှာကျွန်တော်အဲ့တော့ဂိုးအဲ့လိုပေါ့လေဂိုးတော့မပြေဘူး3-2လောက်တော့သွားမယ်လို့ကျွန်တော်တော့ဂိုးတော့မပြေတော့ဘူးဒီနဲ့ဆုံးသတ်မှာပေါ့ဘောမလည်းဖြစ်ဖြစ်တူတူလည်းဖြစ်ဟုတ်ကဲ့အဲ့တော့ဘွဲကတော့ကျွန်တော် AC Milan နဲ့ Udinese ပဲပါနော်ဒီဘွဲလေးဆက်ရဒီဘွဲကလည်းတကယ်ဘွဲကောင်းပဲ2-5ဟုတ်တယ်ဒီပထမကြောမှာတော့ဒီ Udinese တော့နဘိုးတကူနဲ့နိုင်တာလေအဲ့ဒီမှာဘာဖြစ်လာလဲဆိုတော့ကျွန်တော်တိုက်စင်မှုတွေပေါ့နော်အရှာရာဝီတို့က15ခုသွင်းထားတယ် AC Milan မှာ ဘယ်ဇင်နီကလည်း10ခုသွင်းထားတယ် Udinese မှာဒီနာတယ်လေးကလည်း14ခုသွင်းထားတယ်ဒီဒီဂိုးများဆုံးသွင်းတဲ့ဆင်းမှာတိတ်မပေါ့ဘူးလေအဲဒီဘွဲကတကယ်ကိုကောင်းပါပါနောက်တော့ဝေဟောပြန်ပွဲအတွက်နှစ်သင်းသုံးလုံးကလည်းအတိမ်းဆုံးမခံတော့တဲ့နေရာရောက်လာ AC Milan နဲ့တော်လေးကိုနော်ဒီကနေ့ပြန်ပြီးတော့အပေါ်ပြောင်းအောင်လုပ်ရအောင်ပါဟုတ်တယ်ဖြည်းဖြည်းနဲ့သူအချိန်လေးကတိတ်မကောင်းတော့ဗျာကျွန်တော်ဒီဘွဲမှာဗာကြည့်ရအောင်ဆိုတော့ Man City ကပြောင်းလာဘာလို့တက်လီပါလာလားမပါလားမသိဘူးပါလာရင်တော့တော်လေးကြီးကောင်းပါဟာမပါလာတော့ဒီနေ့ထိတော့ဟိုမီလန်ရောက်နေပြီစစ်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 ဖို့လောက်နေပြီဒါပေမဲ့စားချက်မချော့ရသေးဘူးခုတော့ရှိတယ်ဘာလို့တော်ရောက်လာတော့ဘာထူးကြအောင်လဲဆိုတော့ AC Milan ကရှေ့ကအဲပက်ဇီနီတို့ဟုတ်တယ်ရှာယူတို့တော့ကိုးတွေတော့ပြင်းပြအောင်ဒီဘက်မှာကျွန်တော်တို့နဲ့ရောလို့ကျွန်တော်ကတော့ပြန်နေသွင်းမယ်ဒီဘာလို့တလီရောက်လာတာဟိုလက်ရှိရှင်းစဲတိုက်စင်မှုတွေလည်း pressure များပါမယ်ဘာလို့တလီကလည်းခြေစမ်းပြနိုင်မှာမဟုတ်ဘူးကျွန်တော်တို့ AC Milan နည်းနည်းတက်ပြတ်သွားမယ်လို့ထင်တယ်နောက်ဒီ Udinese ကြတော့လည်းဒါကျွန်တော်ရေးစရာပြောတာပါအရင်တော့ကဒီကျွန်တော်ဝင်းကြီးထဏာပွဲတွေကစားတော့ပနာကွာကိုမျိုးလိုက်ဝင်လို့ဖြစ်ဒီနာတာလီမမသွင်းဘူးမသွင်းတော့ဘူးဟိုတော့လေမျိုးလိုက်ဝင်ကအသက်ဘလောက်ပဲကြီးလာကြီးလာသူပဲသွင်းတယ်သူပဲသွင်းတယ်သူကသူပဲမရှိဘူးအေးအဲ့လိုအဲ့လိုဒီနာတာလီကိုမြင်ဦးဒီနီကိုမြင်အောင်ဟာရရမော်ရီယောဇတ်တယောက်တော့ရှိအောင်နော်ဒါမော်ရီယောလက်တော်ကြီးမဟုတ်ဘူးဟုတ်ပါဘူးဒီနာတာလီပဲပို့ပြီးအားကိုရတော့ဟုတ်ကဲ့ဦးဒီနီကတော်ကြီးတယ်နော်အဝေးကွင်းကြတယ်တော်ကြီးသူတို့တိတ်ကောင်းတာမတွေ့ရအောင်ဒီမှာနှစ်ပွဲပဲနိုင်တာရှိတယ်အဝေးကွင်းမှာတော်လေးကိုတခုတော့ရှိတယ်ဦးဒီနီကဟိုပါဘောနော်ရလက်တွေတော်တော်လေးကောင်းခဲ့ပြီးတော့မှရလပြန်ကြောက်သွားတာသူစီကအားထားတဲ့ player တချို့ကဒီ Africa Flower ကိုသွားလိုက်တာဟုတ်အခုတော့ဒီဘွဲတော့ပြန်ရောက်လောက်ပြီသူတို့မိမထင်းတယ်ဟာမိမထင်းတယ်အဲ Udinese ကအဲ Udinese ကလူမဲကစားသမားတွေရတယ်တော်တော်အားကိုးရတဲ့ကစားသမားတွေဒီ Baru တို့ပါလို့ဆိုတော့ဒီပြိဿမသိဘူးသတိမထားမိဘူးထားပါဒီ Juventus မှာအခုရောက်လာတဲ့ Asamoah ဆိုလဲပြိဿမသိတဲ့ကစားသမားပေါ့နော်ဒါပေမဲ့ Juventus မှာတကယ်ကောင်းတဲ့ကစားသမားဖြစ်တယ်ဟိုသူလဲဒီ Africa Flower ရောက်နေတော့ဒီ Udinese မှာလည်းအဲ့လိုပဲဒီသူတို့စီကကစားသမားတွေကိုအစင်တင်မွေးထုတ်ပေးနိုင်တဲ့နေရာမှာတော့တကယ် specialist ပဲ။ဟိုဒီနာတာလီကိုပဲအောက်ကူနေရဆိုရင်လူငယ်တွေထဲမှာဒုက္ခပေးနိုင်တဲ့ညံနဲ့ဟိုပြီးတော့လေဟိုအသင်းကြီးတွေကိုလေမထင်မပဲနဲ့ဟိုဒုံဒုံဒုံဆိုကန်ချသွားတယ်အဲ့လို player တွေအများကြီးရှိတယ်။ရှိတော့ AC Milan လည်းဆိုတော့ကျွန်တော်ပြောသလိုပေါ့တိုက်စစ်ပိုင်းကတော့တက်ပြက်ပြီ။ပြီးတော့အင်္ဂွင်းမှာလည်းဂိုးရနဲ့လေးရှိတယ်။ AC Milan ကလေရလက်တွေကောင်းတယ်ဆိုတော့တကူတို့အဲ့လိုမျိုးလေးတွေဖြစ်နေတော့ AC Milan အင်္ဂွင်းကိုကျွန်တော်ဒီဘက်ကကျွန်တော်တေးတော့ကြာသွားမယ်ထင်တယ်။ကျွန်တော်တော့နော်နော်နဲ့ဟောနော်ကျွန်တော်ဒီဘက်မှာ AC Milan နဲ့ကိုးရမယ်ထင်တယ်နော်သူကလည်းတော့ shop ဟိုဥပါ result လေးနည်းနည်းတော့ပြန်တော့မှန်လာတယ်နောက်ဆုံး server မှာဆိုသူတို့တပွဲပဲရှုံးတာတွေ့ Roma ပဲရှုံးတာအဲ့လိုလေးဆိုဒီ return လေးနဲ့အဲ့လိုမဟုတ်ဘူးနော်ကျွန်တော်ပြောဆို
ဟိုအရှာရူပေါ်ကလည်းဒါဘောက်တယ်ရောက်လာပြီဆိုမခံစေသေးနဲ့အဲ့လိုအဲ့လိုလေးတော့ထင်တယ်အဲ့တော့ကိုတော့ညားမယ်ဒီဘောက်တယ်လေးပေါ်မှာကျွန်တော်အမြင်ကတော့နည်းနည်းကွဲတယ်ဒီမဲ့တော့ဝင်ကမခံစေသေးနဲ့ကွဲတယ်ကျွန်တော်ကတော့ဒီ drawer ရောက်လာတော့တော်တော်ပြတ်သွားသလိုဓမ္မဘာရောက်လာတော့တော်တော်ပုံညံ့သွားသလိုလက်ရှိတိုက်စစ်မှုတွေကအဲ့လိုမျိုးဒီနေရာပေးရမယ့်ဒီ VIP player တယောက်ရောက်လာရင်အဲ့ဒီမှာရှိတဲ့ကစားသမားတွေနည်းနည်းတော့ဟိုနည်းနည်းပြတ်သွားတာပေါ့နော်အဲအဲ့လိုမျိုးအနေထားနဲ့လည်းသွားကြုံမယ်ဘာလို့တလီကိုရာလဲအံဝင်ဆိုရင်တော့အဲကျွန်တော်အဲ့ဒါလေးကိုတွက်တာပေါ့နော်ဟုတ်အဲ့ဦးလကဒီဘက်ကိုကျွန်တော်ပထမကြောက်ရှုံထားတဲ့ goal score ပေါ့နော် 2-1 ပေါ့အဲ့ဒါဟိုဒီကရပြောင်းပြန်ပေါ့ECMLAN 2-1 ပေါ့ဟုတ်ပြီဒီနေ့ဆိုကျွန်တော် ECMLAN အနိုင်ပဲကျွန်တော် ECMLAN အနိုင်ပဲ 2-1 2-0 ပေါ့နော်အဲ့ဒါတော့ဒါတည်ရလားတည်တော့ဟုတ်ကဲ့နေတော့ဗနာဟာကျွန်တော်ဒီကတော့မပွဲလေတော့တော်တော်ပြီးသွားတော့နောက်နေ့ဒီမှာလေဒီဘက်ကဘောလုံးပွဲနေတာပြည်သက်စင်စားလာမယ်ပွဲကောင်းလို့ကျွန်တော်ဆက်လက်ပြန်ပြပြီးတော့မှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်